အနုချိနိုင်ငံသားရဲ့ဝန်ကြီးဒေါ်စင်မအောင်နဲ့ဦးမိုးစောဦးတို့ဟာအမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမြို့မှာဇန်နဝါရီလ22ရက်နေ့ကမြန်မာနိုင်ငံသားတွေနဲ့တွေ့ဆုံခဲ့ပါတယ်။မောင်တူးသတင်းပေးပို့ထားပါတယ်ရှင်။နိုင်ငံသားရဲ့ဝန်ကြီးဒေါ်စင်မအောင်ကိုစကားပြောဖို့ဖြစ်ခေါ်ပါတယ်။အဲကျွန်တော်ဒီဆန်ထရန်ကမိသားစုများအားလုံးမင်္ဂလာပါလို့နှုတ်ဆက်ပါတယ်။ဒါဒုတိယအကြိမ်ပေါ့နော်။ဒီနေရာမှာတော့ပထမဆုံးအကြိမ်ပေါ့။ဒါပေမဲ့ဒီဆန်ထရန်မှာဆိုလို့ရှိရင်တော့ကျွန်တော်ပြီးခဲ့တဲ့နှစ်ကလည်းအဲတစ်ခေါက်ပြပါတယ်နော်။ဟုတ်ကဲ့ပါ။အမေရိကန်နိုင်ငံဒေသဆန်တော်ချိန်2024ခုဇန်နဝါရီလ22ရက်မြန်မာဆန်တော်ချိန်ဇန်နဝါရီလ22ရက်နေ့ကဆန်ဖရန်စစ္စကိုမှာအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံရေးဝန်ကြီးဒေါ်စင်မအောင်ဒုတိယဝန်ကြီးဦးမိုးစောဦးတို့ဟာမြန်မာနိုင်ငံသားတွေနဲ့တွေ့ဆုံခဲ့ကြတာပါဒီ Federal ပြည်ထောင်စုကအချောင်းဆိုပြီးဟိုငွေနဲ့တိုင်းနဲ့ပေါ်လာဖို့မဟုတ်ဘူးဒီပြည်ပြည်အဲ့လိုမျိုးအောက်ခြေရဆပြီးတော့ဖြစ်ပေါ်တိုးတက်ပြောင်းလဲမှုတွေကဆပါအဲဒါဘလို့ခေါ်တယ်ဒီချောလဲ bottom up လို့ပြောတာပေါ့နော်ဒီအောက်ခြေရဆပြီးတော့တိုးတက်ပြောင်းလဲပြီးတော့ဒီပြည်ပြည်နဲ့တရလို့ပေါ်လာတယ်ဒါတွေကိုကျွန်တော်တို့ကကြော်ဖြိုင်းကြော်ဖြိုင်းနဲ့တစ်ချိန်မှာဒါကျွန်တော်တို့ပြည်အောင်စုတဲ့ဟာဟိုပြည်အောင်စုတကူကျွန်တော်ဒီဆောင်တယ်ဟောဒီနေ့ပွဲမှာတော့ကျမတို့ဒီပြည်သူလူထုကမတင်မဲ့ပဲနဲ့ပေါ့နော်အများကြီးလာကြပါတယ်ကျမတို့မိုးတွေလည်းရွာမယ်ပေါ့နော်ဒါပေမဲ့ဆိုတော့ဒီအများကြီးလာမှလို့မတင်တော့အကုန်လုံးကကျိုးကျိုးဆန်းနဲ့လာခဲ့တဲ့အတွက်ကြောင့်ဝင်ကြီးတွေလည်းအံ့ဩပါတယ်ဝင်ကြီးတွေလည်းသူတို့တယောက်ချင်းတယောက်ချင်းသိလို့တဲ့မိကွန်းတွေကိုအကုန်လုံးကလည်းဝင်ကြီးတပါးစီရတယ်တိတိချာချာလေးဖြေသွားပေးပါတယ်တချို့တွန်လိုင်းရင်းနဲ့ပေါ့ကောင်ကွယ်ရေးနဲ့ပတ်သက်တဲ့မိကုံးတွေဒါရောကျွန်တော်ရလိုက်မှာလင့်ကွင်းမရှိပါဘူးဒါပေမဲ့ပြည်သူတွေအတွက်တအားကိုအားရခြင်းနဲ့ဆိုရင်မိကုံးတွေဖြစ်ပါတယ်NUG နိုင်ငံရဲ့ဝန်ကြီးဒေါ်စင်မအောင်ဟာအမေရိကန်နိုင်ငံအစိုးရတက္ကသိုလ်ကြီးဖြစ်တဲ့စတန်ဖို့တက္ကသိုလ်ရဲ့ဖိတ်ကြားချက်နဲ့နိုင်ငံရေးဆိုင်ရာဆွေးနွေးပွဲတစ်ခုကိုလည်းတက်ရောက်ခဲ့ပြီးနိုင်ငံတကာထိတွေ့ဆက်ဆံမှုတွေထပ်မံတိုးမြင့်သွားမှာဖြစ်ကြောင်းလည်းတွေ့ဆုံပွဲတွင်ပြောကြားခဲ့ပါတယ်။ဆရာသမားဟောင်းနေတဲ့ပြည်သူတွေပြီးတော့ဒီနေ့တော့မြန်မာပြည်ရဲ့ဒီလက်ရှိနိုင်ငံရေးဖြစ်ပေါ်လူတက်မှုတွေအခက်အခဲတွေကြားထဲမှာလည်းနေပို့ပြီးတော့ promote လုပ်ဖို့လိုအပ်လာတယ်လို့ပြောရတာဆက်ရတယ်ပါနေတော့ဆက်ရတယ်ဒီ fellow ရအောင်နည်းအခွင့်အရေးပြုပြီးတော့ပေါ့ဒီကျွန်တော်တို့ဒီ Stanford University မှာ quality ပွဲလုပ်ဖို့လို့ရှိတာဆိုတော့ဒီလာရင်းနဲ့မှာကျွန်မဒီမှာဟိုပြောဆိုသွားတာတွေလည်းအချက်ကြကြပါပဲအာကျေးဇူးပြရတဲ့တင်ပါတယ်အားလုံးလည်းစီစဉ်လုံးနဲ့လာကြတဲ့လူတွေအများကြီးကျွန်တော်ဒီ Bay Area ပေါ့နော်စီးစလုံးနဲ့ကျွန်တော်လာပြီးတော့ support ကြတယ်မိကုန်နေမေးကြတယ်အာမိုးရလည်းရွာနေတယ်အဲ့ဒါလည်း UC ကပဲလူတွေတော်တော်များတယ်အားကြောင့်မလို့ကျွန်တော်တို့အာတိုက်ပွဲအမြင်ပြီးဖို့အတွက်ကျွန်တော်တို့အာအားလုံးစီးစလုံးလုံးနဲ့တွေ့ရတယ်ဆိုတော့ကျေးဇူးများကြီးတယ်ဒါပို့ပြီးတော့ကျွန်တော်တို့တော်လိုင်းရေးအတွက်ကျွန်တော်တို့ထောက်ပံ့ရတဲ့လူတွေအတွက်လည်းပို့ပြီးအားရပြန်ဖြစ်လာတယ်ပေါ့နော်အဲ့တော့ဒီ public ကိုလည်းအခြားပေါ့နော်ပြည်တွင်းမှာရောပြည်ပမှာရောပို့ပြီးအောင်လုပ်နိုင်လေလေပို့အကျိုးရှိမယ်လို့တော့ထင်တယ်တော်လိုင်းရေးလည်းမြန်မြန်အောင်မြင်မယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဟိုထင်မထားအောင်ပေါ့နော်အာလာပရိုတက်ရောက်ကြတယ် generation မျိုးစုံလာပြီးတက်ရောက်တာကိုလည်းတွေ့ရတယ်အထူးသဖြင့်ချန်စီမောင်တွေလည်းအများကြီးပါဝင်နေပေါ့နော်ကျမတို့ရဲ့ခံမှဆိုမဆန့်ဘူးနော်အပြင်မှာရှန်ပြီးတော့ထွက်တဲ့ဒီတက်ရောက်ကြပါတယ် NUG နိုင်ငံရေးဝန်ကြီးဒေါ်စင်မအောင်ဒုဝန်ကြီးဦးမိုးစောဦးတို့နဲ့အမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမြို့တွေ့ဆုံပွဲအတွင်းတိုင်းသားစုံမြန်မာနိုင်ငံသား200လောက်တက်ရောက်ခဲ့ကြပါတယ်ခင်ဗျာကျွန်တော်မောင်တူးပါ